အမျိုးသမီးလူရွေးစဉ်အသင်းတွေရဲ့ FIFA ကမ္ဘာအဆင့်သတ်မှတ်ချက်အရအာရှထိပ်ဆုံး10သင်းနေရာမှာပြောင်းလဲမရှိဘဲမြန်မာအသင်းကအဆင့်10နေရာမှာဆက်လက်ရပ်တည်နေပါတယ်။ FIFA ကမ္ဘာအဆင့်သတ်မှတ်ချက်ကိုစက်တဘာ28ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပြီးမြန်မာအသင်းကအဆင့်10နေရာမှာဆက်လက်ရပ်တည်နေတာဖြစ်ပါတယ်။FIFA ထုတ်ပြန်ချက်အရအာရှထိပ်ဆုံး10သင်းစီးရင်ရဲ့နံပါတ်1နေရာမှာတော့ဩစတြေးလျအမျိုးသမီးလူရွေးစဉ်အသင်းကရပ်တည်နေပြီးနံပါတ်2နေရာမှာမြောက်ကိုရီးယားနံပါတ်3နေရာမှာဂျပန်နံပါတ်4နေရာမှာတရုတ်တို့အသီးသီးရပ်တည်နေပါတယ်။ဒါ့အပြင်တောင်ကိုရီးယား VN ထိုင်းတရုတ်တိုင်ပင်နဲ့ဥစ်ဘက်ကစ္စတန်တို့ကနံပါတ်5 6 9 8နဲ့9နေရာတွေမှာအသီးသီးရပ်တည်နေကြတာဖြစ်ပြီးမြန်မာအသင်းကတော့နံပါတ်10နေရာမှာရပ်တည်နေတာဖြစ်ပါတယ်။လက်ရှိမှာမြန်မာလူရွေးစဉ်အမျိုးသမီးအသင်းဟာလာမယ့် SEA Games ပြိုင်ပွဲအတွက်ပြင်ဆင်မှုတွေပြုလုပ်နေပါတယ်။ဒါ့အပြင်လာမယ့်နိုဝင်ဘာလ4ရက်နေ့ကနေ12ရက်နေ့အထိတရုတ်နိုင်ငံမှာ၄နိုင်ငံအမျိုးသမီးဖိတ်ခေါ်ဘောလုံးပြိုင်ပွဲကိုလည်းပါဝင်ရှင်ပြိုင်သွားမယ်လို့သိရပါတယ်။အဲ့ဒီပြိုင်ပွဲမှာအင်ရှင်တရုတ်အသင်းနဲ့အတူဘရာဇီးနယူးဇီလန်မြန်မာအသင်းတွေပါဝင်ရှင်ပြိုင်မှာဖြစ်ပြီးကမ္ဘာအဆင့်ပုံမမြန်မာလာရေးနဲ့ SEA Games ပြင်ဆင်မှုအတွက်များစွာအကျိုးရှိတဲ့ပြိုင်ပွဲဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။